กล้เตยอายุจุจเตยทีนี้ศาสนาโดนิ2550นะคุก็จะสักที2390ปีนี้น้องตะกุละสัง4ยะคารณะ2929ยะตะเนกนวยนี้ญาจันอเชยရန်ကုန်တိုင်းလိုင်မြို့နယ်အမှတ်၄ရပ်ကွက်အေးရိတ်မွန်အင်းရသကောဝါလံတရားမန္တကြီးအတွင်း၌လိုင်မြို့နယ်အမှတ်၄ရပ်ကွက်အေးရိတ်မွန်အင်းရသကောဝါလံမှတ်ချုပ်နေဒီပါများမူထားပြီးတော့တော်ခင်မျိုးဦးရဲ့အတက်50ကြီးရေရွတ်မွေးနေ့မင်္ဂလာအကြောင်းပြု၍ကောင်းဖို့တရားဆွေးစားပြုလို့အားထုတ်နေကြတဲ့အခါမှာအပိုင်ရဝယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဘဝမြောက်ဝယ်အဖြစ်ဖြင့်ဟောကြားသတ်သောအာတရားတော်ပေါ့တရားနာမည်တလုံးလေးရဲ့အာရှင်ဘုရားတရားဟာတူတူဟောရင်လည်းရပါတယ်ဖေဟာဆိုတရားပြီးသွားပြီအာပဲအာဆိုတာလေးရဲ့အဓိကပင်မအာဆိုတာကောင်းမှုတရားကိုပြောတာလေးရဲ့အဓိကပင်မအာကကောင်းမှုတရားအတိတ်ဘဝကဒီဘဝကိုလာခဲ့တာလေအဲ့ဒီပင်မအာနဲ့ပဲလာခဲ့တာပါဒီဘဝမှာအမေတို့အဖေတို့ရှင်မျိုးတို့မိတ်ဆွေတို့စတဲ့ဥစ္စာတွေလာတွေ့ကြဆုံးကြတာလေပင်မအားရဲ့အရှင်အဝါနဲ့ပဲလာတွေ့ကြတာပါ။အားဩဇာကောင်းတဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လာပြီးတော့တွေ့ဆုံးကြတာလေပင်မအားကောင်းလို့ပဲတွေ့ကြတာပဲ။တွေ့တော့လေနှစ်နှစ်ခြိုက်ခြိုက်ကြီးကြီးနန်းတဲ့လက္ခဏာနဲ့လက္ခဏာနာလည်းပြမအားကောင်းလို့ပဲလက္ခဏာနာပဲဧသုဗံဘုရားမှာလည်းပဲအဲ့ဒီပြမအားကိုပဲမြဲရအားပြုနေရတယ်ဘေးရန်ပေါ်တဲ့လောကဘေးရန်လုံးချုံဖို့အပူဒီပေါ်တဲ့လောကအေးအချမ်းကြနေနိုင်ဖို့အဲ့ရှုပ်ချပေါ်တဲ့လောကရှင်းရှင်းလေးနေနိုင်ဖို့ပင်မအားဖြစ်တဲ့တရားကိုပဲအများကြီးအားပြုနေကြရမှာလေ။အစိုးရခြားထက်မှာအကောင်းဆုံးအားဒီကိုယူပြီးတော့နေနိုင်ဖို့ဟာအဲဒီပင်မအားကိုပဲအားပြုနေကြရပါလေ။သံတရားနောင်ရေးကိုညှောပြီးတော့ကြည့်ရတော့လည်းပဲအဲ့ဒီပင်မအားနဲ့ပဲဆက်သွားရမှာလား။ကောင်းမှုတရားလူရဲ့ပင်မအားဖြစ်တဲ့ကြောင့်အားလို့ခေါ်တယ်ဗျ။လူဟာဘာနဲ့ပဲပေါင်းပေါင်းတရားဆောင်အားစရာအားပေါ်လာရမယ်။ဘာနဲ့ပေါင်းပေါင်းကောင်းတာနဲ့ပေါင်းပေါင်းဆိုးတာနဲ့ပေါင်းပေါင်းလုတ္တနာမှာကောင်းမှုဆိုတဲ့တရားပေါ်ပေါက်ဖော်ထုတ်နိုင်ရမယ်အဲ့ဒါမှအားတယ်လူအပေါင်းလက်ခဏာပိုက်ဆံမြညာခြင်းကောင်းမှုတရားဘုရားဆိုအားပေါ်လူအပေါင်းလက်ခဏာပစ္စည်းမြညာခြင်းကောင်းမှုတရားဒါဆိုအားပေါ်လူအပေါင်းလက်ခဏာဇာဝတ်နေရေးမြညာခြင်းကောင်းမှုတရားသာအားပဲလူအပေါင်းလက္ခဏာမိသားစုညီညာချင်းကောင်းမှုတရားဟောတာအားပဲလူအပေါင်းလက္ခဏာအလौတာဝံကိစ္စညီညာချင်းကောင်းမှုတရားဒါအားပဲလူအပေါင်းလက္ခဏာနေမကောင်းချင်းညီညာချင်းကောင်းမှုတရားဟောနေမကောင်းတာနဲ့ပေါင်းရင်တောင်းလို့တရားပေါ်ရမယ်အဲ့ဒါအားတဲ့
ပါနေပဲပေါင်းပေါင်းသုတ္တနာမှာအားပဲပေါ်ရတယ်။ဘုရားဟောရင်လည်းဘုန်းကြီးဟောဝင်ကြီးမှာတခါတရားအဟံနဲ့လောက်တယ်လေ။ဘုန်းကြီးဟောကြီးအပေါင်းလက္ခဏာအဟံဉာဏ်ချင်းဝိပဿနာတရားအတားအားပဲ။ဘုန်းကြီးဟောကြီးအပေါင်းလက္ခဏာအဟံဉာဏ်ချင်းဝိပဿနာတရားဒါဆိုအားပေါ်။ဘာနဲ့ပေါင်းပေါင်းလဲ။သုတ္တနာမှာစာအဖြစ်တဲ့တရားအားပဲကြံရမယ်။သစ္စာဘုရားဟောတဲ့ဒေသနာစကားလေးတစ်ခွန်းပါသတိမတောသတ္တာပတ္တံသတိမတောအချိန်ဟိုထိန်အာယုံထိန်၍စိတ်ချင်းတက်ကကောင်းစွာတည်ပြီးသတိရှိနေသောပုဂ္ဂိုလ်အတွက်သရဏိယောညဘာခခသိသရအကောင်းဆုံးနှပ်တံလောကရာအာယုဟဲ့တွေ့ကြုံသမျှအခါခတ်သိသရပဲနေရပဲရောက်ရောပဲသူနေပဲတွေ့ဘယ်ခိစ္စာကိုပဲဆောင်ရရဆောင်ရရအချိန်မီပေသမျှအခါခတ်သိဗုဒ္ဓယခုလည်းကောင်းနောင်လည်းကောင်းပြအကောင်းဆုံးပါလွန်သွားမြင့်မြတ်ချီးမွားအပ်သည်ဟုတ်ဒီလူဤစွာအမြတ်တရားကိုကောင်းမှုတော်အောင်စွာအဆောင်ကကောင်းစွာမတွေ့ဖြစ်ရပါသည်တည်းဒီအချိန်ကိုထိန်အာယုံထိန်၍စိတ်ထိန်တက်ကကောင်းစွာတည်ပြီးတတိရှိနေသောပုဂ္ဂိုလ်အတွေ့သာသနာ့ကျင့်စဉ်တရားအလုံးကိုချုံကြည့်ရတတိယတလုံးထဲမှာအလုံးအကျုံးဝင်ကြပါတယ်ကျင့်စဉ်အလုံးကိုချုံကြည့်ရင်တလုံးထဲကတတိယသူကအချိန်ကိုလည်းထိမ့်ပေးတယ်အချိန်ချင်းဆိုတာအချိန်မသွားအောင်ထိန်းတာပြောတာမဟုတ်ဘူးအချိန်တိုင်းအဖို့တာအောင်ထိမ့်ပြီးတော့အဆုံးပြုတ်နိုင်တာကိုပြောတာအာယုံထိမ့်အာယုံကိုအကြောင်းပြုပြီးတော့ကိလေသာမီးမတောက်ရစိတ်မှာသွားအကြဆင်းမသွားရအောင်သွားအားသာတုတ်တက်လာထိန်သိမ့်ပြီးတဲ့ကြောင့်အာယုံထိန်တဲ့ကရိယာစိတ်ကိုစီးမဲ့ကမ်းမဲ့ဘယောပရေပြန့်ပြန့်ကျေလှော့မတားပဲအစီရင်စင်လင်းတဲ့ရှင်ကနေစိုက်ကနေရှင်ကနေစိုက်ကနေအဲ့လိုထိမ့်သိမ့်ပြနေတဲ့ကြောင့်စိတ်ထိမ့်ကရိယာသူတို့သုံးခုကသဘာတာခွဲပြောတာမှာတရားသဘောကတူတူပါလေအာယုံထိမ့်နိုင်ရင်အချင်းထိမ့်နိုင်ပြီပေါ့စိတ်ထိမ့်နိုင်ပြီပေါ့အချင်းထိမ့်နိုင်ရင်အာယုံထိမ့်နိုင်ပြီစိတ်ထိမ့်နိုင်ပြီပေါ့စိတ်ကိုထိမ့်နိုင်ရင်အချင်းတို့အာယုံတို့အာယုံထိမ့်နိုင်ပြီပေါ့သဘာတာခွဲပြောတာပါတရားသဘောကတူတူပဲအချင်းကိုထိန်အာယုံထိန်ရစိတ်ချင်းတက်ကကောင်းစွာတည်ပြီးတတိရှိနေသောပုဂ္ဂိုလ်အတွေ့တတိဆိုတာကအထူးချုပ်တော်ကတ္တာနဲ့သတ္တာပါဗျာအာယုံနဲ့စိတ်ကပ်ပြီးတယ်စုံပြီးတော့အောင်ကပ်ပြီးတယ်ဘလောက်တည်းအောင်ကပ်တယ်ဆိုတော့အာယုံနဲ့စိတ်ချမ်းပါကိလေသာခုလိုခုလိုတွေဘာတခုမှမရှိရခုလိုခုလိုတွေဘာတခုမှမရှိရရွှစီရွှစီတွေဘာတခုမှမရှိရချက်ချက်ရရကပ်ပြီးတာအာယုန်နေစိတ်ချာမှာကိလေသာခုလိုခုလိုတွေဘာတခုမှမရှိရရွှစီရွှစီတွေချာမညက်ရချက်ချက်ရရတိတိငင်းငင်းဆူဆူဆိုက်ဆိုက်အဲ့လိုကပ်ပြီးတာသတိတဲ့ကျုပ်ကပ်ပြီးရအလုပ်ဖြစ်ပြီးပေါ်ရအလုပ်ဖြစ်လာပြီဆိုတဲ့အခါရှိအတိနဲ့နောက်အတိအတိချင်းဆက်ပြီးတယ်ပထမတစ်ခေါက်ပြီးပြီအပြန်စားကွာဒုတိယတစ်ခေါက်ပြီးပြန်ပြီအပြန်စားကွာတတိယတစ်ခေါက်ပြီးပြန်ပြီအပြန်စားကွာဆယ်ခေါက်ပြီးပြီအပြန်စားကွာစသည်ဖြင့်ရှိအသေးနဲ့နောက်အသေးဆက်ပြီးတာအဲ့ဒါတတိလို့ခေါ်ပါတယ်အချုပ်ကတော့သူတို့နှစ်ခုပါ
အဲ့ဒီတတိရှိနေတဲ့ပုဂ္ဂိုလ်မှာဘယ်အခါမဆိုနေနေညံ့ညံ့ဘယ်အခါမဆိုကောင်းဆိုတတန်လောကတန်ဘာနေတွေ့တွေ့ဘယ်အခါမဆိုဘယ်နေရာရောက်ရောက်ဘယ်လိုနေတွေ့တွေ့ဘာလို့ရလို့ရဘယ်အခါမဆိုပတ္တံအကောင်းကြီးပါပဲပတ္တံယခုလည်းကောင်းနောင်လည်းကောင်းရဲ့အကောင်းဆုံးပါလွန်စွာမြင့်မြတ်ချီးမွမ်းအပ်သည်တတိတာကံထားရင်တော့မကောင်းတဲ့အခြေမရှိဘူးတဲ့အများရန်ကောင်းတဲ့အခြေကြီးပဲပြတ်သွားတဲ့အခြေမရှိဘူးတဲ့အများရန်ရရစာကြီးပဲသာသနာတော်နေ့ရတော့ကောင်းမှုမော့ကြည့်ရမလို့ဘုက္ခုစိတ်ပဲကြည့်အချင်းကောင်းမကောင်းသိချင်းကိုယ်စိတ်ပဲကြည့်ကိုယ်စိတ်မှာဗာနက္ခနဲ့ရှင်းနေတယ်ကိုယ်စိတ်မှာလောဘနက္ခနဲ့ရှင်းအာမကောင်းဘူးပြတ်သွားကြီးကိုယ်စိတ်မှာဒေါသလက္ခဏာနဲ့ရှင်နေအာမကောင်းဘူးပြတ္တရာကြီးကိုယ်စိတ်မှာတတိလက္ခဏာနဲ့ရှင်အာသိကောင်းတာဟုတ်တယ်လေလူဆိုတာသုံးမျိုးရှိတယ်လေအာငယ်အောင်လုပ်တဲ့လူကတစ်မျိုးအာကွယ်အောင်လုပ်တဲ့လူကတစ်မျိုးအားကျွေအောင်လုပ်တဲ့လူကတစ်မျိုးလူပါသုံးမျိုးရှိပါတယ်။ဆေရစင်မှာလောဘနှက္ခနဲ့ရှင်လာပြီးဆိုရင်အားကိုငယ်သွားအောင်လုပ်နေတဲ့လူပါ။လောဘပိုင်မောဟကပါမိတာ။စိတ်မှာလောဘနှက္ခနဲ့ရှင်နေရင်လောဘရှင်တွဲလာရင်အားကိုငယ်သွားအောင်လုပ်နေတဲ့လူပါစိတ်မှာဒေါသနှက္ခနဲ့ရှင်လာရင်အားကွယ်သွားအောင်လုပ်နေတဲ့လူပါစိတ်မှာတတိနှက္ခနဲ့ရှင်နေရင်အားကျွယ်အောင်လုပ်နေတဲ့လူပါဟိုမင်းရဲ့အကြောင်းပြုပြီးတော့ကောင်းမှုလုပ်တာအားကျွယ်အောင်လုပ်တာအားငယ်အောင်လုပ်တာရဲ့အားကွယ်အောင်လုပ်တာရဲ့အားကျွယ်အောင်လုပ်တာရဲ့လောဘဆိုတာကအာဝငယ်အောင်လုပ်တယ်ဘာဖြစ်လို့လဲသူကစိတ်ဖွင့်ပြောဖို့ပါမမပါလည်းနဲ့သူဥတည်ကြီးကရုပ်ဖွင့်ပြောဖို့အတွက်ပဲဥတည်တာရုပ်ဖွင့်ပြောဖို့အတွက်ပဲဥတည်တာရစစာချင်းစိတ်ကအာငယ်ပြီပေါ့ဗျာရုပ်ဖွင့်ပြောဖို့ဥတည်ပေးမယ်သူဥတည်ထားတဲ့ရုပ်ကလည်းစကားကထောင်းဗျာတိကထုဖြစ်ပြနေတံတင်္ကာရတန်တရာချိတ်ချေဖြည့်စီအာရိယယောသွားတယ်အာရိယပြိုးကြသွားတယ်ဒါရုပ်အားကလည်းဂျာလင်ငယ်လေးဂျာလင်ငယ်လေးပဲဗျစကားလေးကစိတ်ဖွင့်ပြိုးမှုမပါအားကမပါတော့စိတ်မှာလည်းအာရိငယ်လာရရုပ်ခန္ဓာဖွင့်ပြိုးဖို့ဥတည်ပြီမဲ့ရုပ်ကဩခြင်းမှာထောင်းနာခြင်းမှာထုဖြစ်ပြနေတန်းသင်္ကာရတန်ဒီပါချိတ်ချေဖြစ်စီမှုကိုခံနေရတဲ့အတွက်အာရိယောအာရိကုံပြီးတော့သွားတယ်တချို့များစိအားအငယ်လွန်ပြီးတငယ်ပြန်သွားတယ်ဗျာလောဘလန်းကလိုက်တဲ့ပုဂ္ဂိုလ်အာရိအငယ်လွန်ပြီးတော့တငယ်ပြန်ပြီးတော့သွားကြပါတယ်ဒေါသနဲ့ရှင်လာရင်အားဒီကွယ်သွားမယ်ကုက္ကလမတို့နိုင်ငံခြားတို့လူတွေပဆံပေါ်ရဲ့သားနဲ့လောကီပညာတတ်ပါရဲ့သားနဲ့စိတ်ဆင်းရဲလာရင်စိတ်ပြက်လာရင်စိတ်ပူလာရင်ကိုကိုကိုမကြည်မနှက်ဖြစ်လာရင်တင်္ဂါ၆တက်မြင့်တဲ့တိုက်ကြီးဘဝနဲ့တိုက်ကြီးဘဝနဲ့ခုံချကျတ္တစီတို့ပုတ္တစီတို့သာစသည်ဖြင့်ကိုယ်ကိုယ်ကိုညင်စေတာအားကွယ်အောင်လုပ်တာကိုယ်ကိုယ်ကိုညင်စေရင်လူများကိုညင်စေဖို့လဲဝန်မလေးတော့ဘူးလူများအားကိုလဲကွယ်သွားအောင်လုပ်မယ်အားကွယ်အောင်လုပ်တာအားတွေပျက်စီးသွားအောင်ကွယ်ပြောက်သွားအောင်လုပ်ပြလိုက်တာသတိဆိုရင်ဝရိယနဲ့တွဲရင်စိတ်ငြိမ်းတယ်ငြိမ်းချမ်းတယ်စိတ်ငြိမ့်တဲ့ငြိမ်းချမ်းတော့သမာဓိပေါ်တယ်သမာဓိပေါ်တော့ဉာဏ်ပွင့်လာတယ်ဉာဏ်ပွင့်တော့လက်မြင်တယ်တရားဆောင်အာ
အဲအဲ့ဒီတန်းစီပြီးတော့မှရအောင်ပေါ်ထုတ်ယူတတ်ပါလေဒါကြောင့်သူကအဟုတ်ကိုကျွဲအောင်လုပ်တာသတိနဲ့စိတ်ရှင်းလာပြီဆိုရင်လေစိတ်မှာစစခြင်းဖွံ့ဖြိုးမှုပါလာပြီ။တတိယအားအကောင်းဆုံးကိုတရားထဲမှာအားအကောင်းဆုံးကိုသူကအကောင်းကြီးထဲမှာလည်းအဝင်ဆန်းစားတယ်။အဆိုးကြီးထဲမှာလည်းအဝင်ဆန်းစားတယ်။အကောင်းကြီးရလည်းတတိရှိမှပဲပြည့်စုံတယ်။တတိယော့နေတာတရားကလည်းယော့တယ်၊ဝိရိယကလည်းယော့တယ်၊သမာဓိကလည်းယော့တယ်ပညာကလည်းယော့တယ်စေတနာကလည်းပျော့တယ်တတိအားငယ်အားနေသွားရင်အားငယ်သွားရင်အကောင်းကြီးယော့သွားတတိအားကောင်းမှအကောင်းကြီးအကောင်းကြတယ်တခါအဆိုးတွေကြတဲ့မှာလည်းတတိအဝင်ဆန်းလာတယ်လောဘဖြစ်လာရင်ဟဲ့ဟဲ့ဟဲ့လောဘလောဘတစ်ချက်နှစ်ချက်ဖြစ်ရင်တော့ပါပြီကွာပုထုဇဉ်မှန်သိယုံလေးဖြစ်ပေါ်အခြားကြီးမဖြစ်ပါနဲ့ကွာတတိယပရိဟောလို့ရတယ်တတိယအဆိုးကိုကျင့်ခြင်းအကောင်းပြောင်းနိုင်တဲ့ခလုတ်ပြအဆိုးခလုတ်ကိုပြောင်းပြီးတော့အကောင်းခလုတ်ပြောင်းနိုင်ပြတာရလောဘကိုကျင့်ခြင်းပြိအောင်လိုက်တယ်ဆက်ပြီးတော့မဖြစ်ရအောင်ကံပြေတယ်၊ခိန်ပြေတယ်၊ခွာပြေတယ်၊ချုပ်ပြေတယ်ဒေါသပြေလိုက်ရင်ဟဲ့ဒေါသဒေါသပုထုဇဉ်ကသီးယုံလေးလောက်ဖြစ်တော်ပါပြီကွာအကြာကြီးမဖြစ်ပါနဲ့ကွာထိုင်နိုင်တယ်ဟုတ်တယ်လေအဲ့လိုစသည်ဖြင့်အစိုးရပေါ်လာရင်တတိယဝင်ပြီးတော့ခလုတ်နှိပ်တဲ့သဘောမျိုးအနေနဲ့ဟုတ်နိုင်တယ်ထိုင်နိုင်တယ်ဒါကြောင့်တတိယစိတ်မှာရှင်တွဲလာရင်အာဟုကျွေဝသွားအောင်လုပ်တယ်စိတ်ဖွံ့ဖြိုးမှုပါတဲ့ကြောင့်အာကျွေလာတယ်စိတ်ဖွံ့ဖြိုးမှုပေါ်လာရင်ရုပ်ဖွံ့ဖြိုးမှုလည်းပဲတံမိုးရှိပါလေ။ရုပ်ဆိုတာစိတ်ခွန်အားကိုတက်ဖို့ရအတွက်လေကာဉာဏ်ရုပ်ခွန်အားကိုလေပါထောင်ပြီးတော့စိတ်ခွန်အားတက်မယ်။ရုပ်ခွန်အားကိုဉာဏ်ဆင်ပြီးတော့စိတ်ခွန်အားရောက်အောင်တက်မယ်။ရုပ်ခွန်အားလည်းအချင်းကြီးအလဟတာဖြစ်မသွားဘူးဗျာ။တရားခွန်အားအားတစ်ပဲဖြစ်သွားပါလေ။ဒါကြောင့်လောဘရှင်လာရင်အာငယ်သွားအောင်လုပ်တာအာငယ်သွားအောင်လုပ်တဲ့ပုဂ္ဂိုလ်စောင့်ဝင်နေရအလုပ်လုပ်တဲ့ကလောဘရှိရတာလုံဆန်းပါဗျာ။ကွာစောင့်ဝင်နေရလည်းမသက်သာဘူးဟေ။ကုံကြရများတယ်။ရတာနဲ့ကုံတာမကောင်းဘူးကွာ။ရတာကနဲ့ကုံတာကများတော်တော်စိတ်ရဖို့ကောင်းတာ။ညစ်သွားတယ်ဆိုတာအာငယ်တဲ့လူမှတာညီးတာနော်အာချွေတဲ့လူကဘယ်တော့မှမညီးပါဘူးရညစ်သွားတဲ့ပုဂ္ဂိုလ်အားလုံးဟာအာငယ်တော့ညီးရကြည့်ဗျစာဝဲနေရကလည်းအကုန်မချများတော့ကွာကုန်နာနေရတာမကားမိဘူးအကုန်ကမြတ်အရာကနေတော်တော်တော့စိတ်ညစ်ဖို့ကောင်းတာဗျာအဲ့ဒါအာငယ်လို့ပြောတာသွားတာကအာငယ်ရဲ့လမ်းမှာသွားတာကိုမေတ္တာစုတ္တရာများတော့စာဝင့်နေရေးစိတ်စကားကအကုန်အကျများကြဗျာကလေးတွေများတော့ကြောင်းထားရတဲ့ကြောင်းစည်းကလည်းမသက်သာဘူးရာအကုန်ကြီးရများကြစိတ်ညစ်ဖို့ကောင်းပါညာဟောညစ်တာအာငယ်လို့ညစ်တာတဲ့အဲရောလောဘနဲ့ရှင်သွဲနေတဲ့စိတ်ရှိသူတွေအားလုံးဟာကိုယ့်ကိုယ်ကိုအားမဲ့အောင်လုပ်တဲ့လူတွေကြီးပဲရလောဘကြီးလေးအားပုံငယ်လေးလောဘကြီးလေးအားကပုံငယ်လေးစိတ်ဖွံ့ဖြိုးမှုလည်းမပါဘူးဖွံ့ဖြိုးတဲ့ရုပ်ကလည်းပဲခုနပြောသလိုအိုရင်းနဲ့နာရင်းနဲ့ထောင်းသူစိတ်ချဖြိုးချတရားမှအမြဲဖက်တွေ့ဆလုပ်မရအားမရပါလေသတိနဲ့ရှင်တွဲလာရင်တော့အားကျွဲရတယ်ကိုယ့်ကိုယ်ကိုကြည့်လေအားကျဲတယ်နော်ဟာဒီခန္ဓာကြည့်ရတာတကယ်တန်ပါရဲ့ခါဗျာသူ့ကြည့်နေတာကတထတထမှရာရန်ထောင်ထောင်လောက်ကြည့်နိုင်တာပါဗျာဗုဒ္ဓသာသနာယရဏယောဘောကြည့်ရတာဆိုတော့
တထတထမှာသင်္ကန်းကလေးမကတန်တဲ့သီလသမာဓိဝိပဿနာရည်ရတယ်ဗျ။ဘယ်ပေါ့ဘောပေါ့နိဗ္ဗာန်ရောက်တည်ခြင်းအကျိုးပေးလို့မကုန်နိုင်တဲ့သွန်အားရအများကြီးရတယ်ဗျာ။ကိုယ်ကကြွေးတာကတော့ပရိကြွေးနိုင်တာဗျ။ရတာကြီးကအများကြီးအများကြီးရတယ်ဒီကံတာကြည့်ရတာတကယ်တန်တယ်ဗျာတကယ်ကြည့်ရလို့နှပ်ပါလားဗျာအဲ့ဒါအားရွယ်လို့ကျုံသွားတဲ့အောင်တန်တော့အဲ့ဒါအမှန်တော့ကိုယ့်ရဲ့ဇာဝဲနေရအဲ့လိုပဲဖြစ်ရမှာဗုဒ္ဓသာသနာနဲ့တကယ်တွေ့တဲ့ပုဂ္ဂိုလ်ဟာကုံကြမရှိရကုံရပဲရှိရမယ်ကိုယ်ရင်ကြမသွားရဘူးကိုယ်ရင်ရရပစ္စည်းကုန်သွားရင်ကြမသွားရဘူးပစ္စည်းကုန်သွားရင်တရားဆောင်အားရရမယ်အချင်းကုန်သွားရင်ကြမသွားရဘူးတရားဆောင်အားတစ်ခုခုပြန်ရရမယ်အရွယ်ကုန်သွားရင်ကြမသွားရဘူးတရားဆောင်အားတစ်ခုခုပြန်ရရမယ်သာအကျေအကျေအောင်လုပ်တဲ့ကြောင့်ပုဂ္ဂိုလ်ကိုကြည်ရတာကျင့်နှံ့ပါဗျာဒီခန္ဓာကြည်ရတာနဲ့တကယ်တန်ပါတကားဗျာတကယ်ကြည့်ရတော့နဲ့ပါတော့ကွာကျွေးနန္ဒာလေးကတထတထမှဒီလောက်ဒီလောက်ကလေးကျွေးနန္ဒာရတာကြီးရအများကြီးအများကြီးဗျတင်းတန်းကလေးမကတန်တာတပြန်ပြန်ရတယ်တကယ်တန်တယ်ဗျဒီမိသားစုကြီးကျွေးရတာနဲ့တကယ်တန်ပါတော့ဗျာသူတို့ကိုကျွေးနန္ဒာကတထတထမှရတာတောင်းတန်းဝန်းကျင်လောက်ကျွေးနန္ဒာဗုဒ္ဓသာသနာယန္နာကျော်ကိုကြည့်ရတာဆိုတော့ဒါနတွေရတယ်ရှမ်းလေတာဗျာအများကြီးပဲသီလသမารိဥပဒနာကလည်းတထတထနေရမဟုတ်ဘူးဗျာသင်္တန်ကရေမကတန်တာလေးပြန်ပြန်ရတယ်ဗျာကျွေးနန္ဒာလေးကတော့ကလေးရဲ့ရတာကြီးရအများကြီးတကယ်တန်တယ်ဗျာတကယ်ကျွေးရတော့နှက်တယ်ဗျာအားကျွဲတဲ့ပုဂ္ဂိုလ်ကျွေးရတဲ့အောင်တန်လို့ခေါ်တယ်ဗျာဟုတ်ပါတယ်ကိုမိသားစုဟာပါရမီဖြစ်ဖြစ်ကုသိုလ်ပြုဖြစ်ဖြစ်ဖြစ်ရမှာပေါ့မိသားစုဟာပူပေါ်လောင်ဖက်တော့မဖြစ်သင့်ဘူးလေကူပေါ်ဆောင်ဖက်ပဲဖြစ်သင့်တယ်ပူပေါ်ပူဖက်လောင်ပေါ်လောင်ဖက်တော့မဖြစ်သင့်ဘူးကူပေါ်ကူဖက်ဆောင်ပေါ်ဆောင်ဖက်ပဲဖြစ်ရမှာတတိဥစည်းလာပြီဆိုရင်တော့အားရဖြစ်ပါရဲ့ဗျာဒါရောအားငယ်အောင်လုပ်တယ်လူရဲ့အားကွယ်အောင်လုပ်တယ်လူရဲ့အားကျွဲအောင်လုပ်တဲ့လူရဲ့အခုရွှေရတုမင်းရဲ့အကြောင်းသူတို့ခင်ဗျားတို့လောက်နေတဲ့ကောင်းမှုပဲရှိကိတ္တပေါင်းသူတို့ကောင်းဒီမှာလဲအားရကျွဲလို့ကိုယ်မှာလဲအားရကျွဲလို့အတိဒီဖွံ့ဖြိုးလို့စိတ်ဆောင်အားရတဲ့လို့ကောင်းမှုတရားတွေတော့များစွာတွေးရပါလေဒါကြောင့်အားကျွဲအောင်လုပ်တဲ့အလုပ်အဲ့ဒါကိုပဲအားလို့ခေါ်တယ်ဒီအားရဲ့အဓိကစွမ်းဆောင်ချက်ကတော့အဆူကိုနိုင်ကြရအကောင်းကိုပိုင်ဖို့အားလုံးတာဝန်ယူကြရအတူချုပ်ပါတာတာပဲဗျအဆူကိုနိုင်တယ်အကောင်းကိုပိုင်ဖို့တာဝန်ယူလူသားအလုံးရဲ့တူညီတဲ့ဆန္ဒကလည်းပြရားပေါင်းကြည့်ဒီတစ်ခုတည်းရဲ့ခါစကားအနေနဲ့အမျိုးမျိုးခွဲခြားပြီးတော့ပြောကြားကြနားတော်လည်းပဲတရားတော်အပြင်တရားပေါင်းလိုက်ရင်ဒီနှစ်ခုလည်းရရလူသားအလုံးရဲ့ဆန္ဒအဆုံးမှန်သည်ကင်းကျင်တာရဲ့အကောင်းမှန်သည်ပြည့်စုံကျင်တာရဲ့ဒါပဲရတရားပေါင်းကြည့်တာပဲရအဆုံးမှန်သည်ကင်းကျင်တာရဲ့အကောင်းမှန်သည်ပြည့်စုံကျင်တာရဲ့ဒါလူသားအလုံးရဲ့ဒုညိတဲ့ဆန္ဒယရဏသုံးပါးရဲ့ဂုံတော်အနန္တကိုပြရားပေါင်းကြည့်အဲ့ဒီနှစ်ခုတည်းပဲရအဆုံးမှန်သည်အကုန်နိုင်ခြင်းအကောင်းမှန်သည်အကုန်ပိုင်ခြင်းယရဏသုံးပါးရဲ့ဂုံတော်အနန္တအလုံးတရားတော်နဲ့ပြရားပေါင်းလိုက်ရင်ဒီနှစ်ခုတည်းပဲလူတွေယရနာသုံးပါးကိုစိတ်ကကြတာကလည်းအဲ့ဒီနှစ်ခုအတွက်ပဲဗျတရားပေါင်းကြည့်ရခြင်းဒီနှစ်ခုတည်းပဲဗျအဆုံးကင်းဖို့ရဲ့အကောင်းပြည့်စုံဖို့ရဲ့အဲ့ဒါဒီယရနာသုံးပါးစိတ်ကထာ
ကောင်းမှုလုပ်ကြရလဲသူရပေါင်းကြီးအဲ့ဒီရွယ်ချက်နှစ်ခုပဲဗျအစိုးရကင်းဖို့ကုသိုလ်လုပ်မယ်အကောင်းကြီးပြည်ဆောင်ဖို့ကုသိုလ်လုပ်မယ်အစိုးရကင်းဖို့နဲ့အကောင်းပြည်ဆောင်ဖို့အတွက်ကောင်းမှုလုပ်ကြတာကောင်းမှုဆိုတဲ့တရားရဲ့အဓိကစံဆောင်ချက်ကလည်းအဲ့ဒီနှစ်ခုပါပဲဗျာအစိုးရကင်းခြင်းအကောင်းပြည့်စုံခြင်းအစိုးကင်းအောင်ဆွမ်းဆောင်နိုင်ခြင်းအကောင်းပြည့်စုံအောင်ဆွမ်းဆောင်နိုင်ခြင်းအဲ့ဒီဆွမ်းဆောင်နိုင်ဖို့အားရှိလို့လေကောင်းဖို့ကိုမြန်မြန်နုံနုံနဲ့လုပ်ကြတာနော်သူရဲ့ဆွမ်းဆောင်ချက်ကိုသာသဘောပေါက်နားလည်သွားပြီဆိုရဲ့ကုသိုလ်မလုပ်ဘဲနေတော့ဘယ်နည်းနဲ့မှမနေနိုင်တော့ပါဘူးဗျာကောင်းဖို့တရားဤကံလို့ဖြစ်တော်မှာပါသူရဲ့ပင်မအားကလည်းဒါပဲဗျာတရားမအစိုးကိုနိုင်အကောင်းပိုင်ဖို့ကြံ့ခိုင်ထူခြားသတိထားတရားအစေအာဟုကြေအောင်လုပ်ပြလိုက်အစိုးကိုနိုင်အကောင်းပိုင်ဖို့ကြံ့ခိုင်ထူခြားသတိထားတရားအစေအစိုးကင်းဖို့အကောင်းပြည့်စုံဖို့အကောင်းကြီးပိုင်ဖို့ကြံ့ခိုင်တဲ့သူမြတ်တဲ့တတိလေးရှိရစင်မှာများများဖြစ်အောင်ပေါ်ထုတ်ထားပေးပါအဲ့ဒါဆိုရင်ကိုယ်ကိုအလုံးအမခံတောင်းဝန်ယူမဲ့ကောင်းမှုတရားဆိုတဲ့အာရိယကုသနာမှာဖြစ်ပေါ်လာပါလေစောစောပိုင်းတော့ခုလိုပဲမတိသေးတာတည်အောင်လေးလာတဲ့နာယူတဲ့ပါတာရဲ့ဖိုက်ရှုတဲ့ဘောအထုံးချနေစနစ်တွေကိုတတိနဲ့သုံးမိထားတယ်အထုံးပြုလို့တဲ့အခါမှာတတိနဲ့ညာကိုဖော်ပြီးတော့မှအထုံးချလိုက်တဲ့အခါညာကလက်မြင်တော့လက်မြင်တော့ကောင်းမှုဆိုတဲ့တရားဆောင်အားတွေတန်းစီပြီးတော့ကောက်ပါရလိမ့်မယ်အဆိုးကိုနိုင်အကောင်းပိုင်ဖို့ကြံ့ခိုင်ထူးခြားသတိထားတရားအစစ်ကောင်းမှုဆိုတဲ့တရားတူရာပေါင်းရင်၄ခုပါပဲဒါနသီလသမာဓိဝိပဿနာနေစဉ်လုပ်နေရမယ်ကုသိုလ်ကဒီ၄မျိုးဗျအရေးအတွက်ကတော့ဒါပဲဗျအရေးအသွေးကြတော့နေနဲ့အားဖြည့်ရမှာလေအရေးအသွေးကတော့နေနဲ့ဖြည့်နေရမှာအတိုးနေတိုင်းထည့်နေရမှာအရင်လုပ်ပြီးသားဒါနကိုပြန်လုပ်အရင်ကျင့်သုံးပြီးသားသီလနောက်ထပ်ပြန်ကျင့်သုံးအရင်ပွားပြီးသားသမာဓိပြန်ပွားအရင်ပွားများအားထုတ်ပြီးသားဝိပဿနာပြန်ပွားများအားထုတ်အတော့ကတော့ဉာဏ်ထက်နေရအဲ့ဒီတရားအားရဲ့အဓိကစမ်းဆောင်ချက်က3ချက်ခုနနှစ်ချက်ကိုခွဲလိုက်ရင်3ချက်ပါပဲဒီကမိဘအရင်တော်မှမပေးနိုင်တာကိုသူပေးနိုင်တယ်ပဋ္ဌာန်ပေးဝယ်လို့မရနိုင်တာသူ့အကုန်ပေးနိုင်တယ်ဟုတ်တယ်ရကိုကိုဘယ်သူတွေဘလို့ချစ်တယ်ပြောပြောပေါ့ကိုလုပ်တဲ့ကိုတူကိုတော့ဘယ်သူမှမပြောင်းပေးတော့မရဘူးနော်ကိုအဖေကိုအမေကိုကိုဘလို့ချစ်တယ်ပြောပြောကိုလုပ်တဲ့ကိုတူကိုမပြောင်းတော့အဖေအမေလိုက်ပေးလို့မရပါဘူးဗျာသာတဲ့သမီးတွေကိုကိုဘလို့ချစ်တယ်ပြောပြောကိုယ်လုပ်တဲ့ကုသိုလ်ကပေးတာတော့တော့ဘယ်သူမှမပြောင်းလဲပြတော့မရပါဘူးဗျကိုလုပ်တဲ့ကုသိုလ်ကမှတကယ်အားအရှိပါတကယ်အပွင့်စီအောင်ပေးတာပါဗျဒါကြောင့်မိဘအရင်တော်မှမပေးနိုင်တာသူပေးတယ်ပိဋ္ဌံပေးဝယ်လို့မရနိုင်တာတွေသူအကုန်ပေးတယ်လောကမှာအဝင်အဆန်းဆုံးပါလေဗျလို့မြစ်ကြည့်ပါလားကလေးအစားပြောလိုက်မယ်ပိုက်ဆံပြပိုက်ဆံပြလို့ပြောလိုက်မယ်လောကထဲမှာအဝင်အဆန်းဆုံးကဘာလဲဆိုတော့ပိုက်ဆံဟုတ်တာပေါ့ဗျာစိန်လေးရွှေတွေနော်အဖို့တန်တဲ့စိန်ရွှေစားတဲ့ယရနာတွေကိုငွေဆက်ကိုနဲ့လဲပြီးရောင်းရတယ်မလားဗျစိန်လေးရွှေတွေကအဖို့တော့တန်တယ်နော်သို့တော့အဝင်မဆန်းဘူးဗျငွေဆက်ကိုတော့အဝင်မဆန်းဘူးကဲစားစရာတောက်စရာလေးတွေဝယ်တော့မယ်ဆိုရင်အသုံးအဆောင်လေးတွေဝယ်တော့မယ်ဆိုရင်စိန်တုံးဖဲ့ဝယ်လို့အချင်းလဲကုန်မယ်
မှမိတော့ဖဲဝဲရင်ရှုံလဲရှုံမယ်ကြာလဲကြာမယ်ရွှေတုံးတွေဖဲပြီးတော့ဝဲနေရင်ကြာလဲကြာမယ်ဘယ်လဲပင်မမယ်ကြာလဲကုန်မယ်မှန်းနေရတာမလို့ရှုံလဲရှုံမယ်ဒါတော့ဒါကြောင့်တန်ဖိုးသတ်မှတ်ပြီးတားရှိတဲ့တန်ဖိုးသတ်မှတ်ထားပြီးတားဖြစ်တဲ့မွေဆက်ကုန်နဲ့လဲရတော့တာဗျာတံပေါ်ချင်းရှင်ကျင်းတော့ယရနာကငွေဆက်ကိုငွေဆက်ကူကယရနာကိုမမိပါဘူးဗျသို့တော်လည်းအဝင်ဆန်းမှုစားတော့အဝင်ဆန်းမှုကြတော့ငွေဆက်ကိုလောက်ပိုက်ဆံလောက်စိတ်ဆွေစားတဲ့ယရနာကအဝင်မဆန်းဘူးဗျကဲပိုက်ဆံကလူတန်းလက်ထက်မှရှိတယ်နော်စိတ်ဆွေကလူတန်းလက်ထက်မှမရှိဘူးနော်အဲရောက်ပိုက်ဆံကလောကထက်မှအဝင်ရဲ့ဆန့်စုပ်ဘလောက်ပဲအဝင်ဆန်းတယ်ပြောပြောကာလဒေတာပုက္ကလအပိုင်းအခြားနဲ့ကအဝင်ဆန်းလို့ရတာပါဗျအခါခတ်တင်းလဲအဝင်မဆန်းပါဘူးဗျနေရာခတ်တင်းလဲအဝင်မဆန်းပါဘူးဗျပုဂ္ဂိုလ်ခတ်တင်းလဲအဝင်မဆန်းပါဘူးပဲဆန်းပါဟောဒီကောင်းမှုဆိုတဲ့တရားကတော့နော်နေရာတကာအဝင်ဆန်းနေကြအခါခတဲ့အဝင်ဆန်းနေရပုဂ္ဂိုလ်ခတဲ့အဝင်ဆန်းနေပိုက်ဆံတဲ့တောင်းမှကောင်းမှုစရိယအားကအဝင်ဆန်းတာဒါကြောင့်ပိုက်ဆံပေးပွဲလို့မရနိုင်တာကိုမှကောင်းမှုကပေးနိုင်တာဒါဆိုပိုက်ဆံတဲ့အဝင်ဆန်းနေပေါ့ဒါကြောင့်ပေးနိုင်တဲ့တာပေးမှတာမှန်စွာအားအရှိပေးနိုင်ကြတော့တကယ်ပေးတယ်ဆိုမှတကယ်အားပါပေးနိုင်ကြတဲ့ပေးမှတာမှန်သွားအားရှိဒုတိယကမိဘအရင်တောင်းမှမဖြေရှင်းနိုင်တဲ့အခက်အခဲလေးဘိုက်ဆံအများကြီးပေးလို့ဖြေရှင်းလို့မဖြေနိုင်တဲ့အခက်အခဲလေးဟောဒီကောင်းမှုစရအားကအလုံးပြည့်လည်တော့အောင်ဖြေရှင်းပေးနိုင်လေဗျအခက်အခဲကြီးပြည့်လည်သွားအောင်ဖြေရှင်းပေးနိုင်လေမိဘအရင်တောင်းမှမဖြေရှင်းနိုင်တဲ့အခက်အခဲကြီးတို့ကဖြေရှင်းနိုင်တယ်ဒါကြောင့်မိဘတွေလည်းစောင့်နေပေါ့ပိုက်ဆံပေးဖြေရှင်းတော့မရနိုင်တဲ့အခက်အခဲကြီးကောင်းမှုဆိုတဲ့တရားအားကဖြေရှင်းနိုင်တယ်ပိုက်ဆံချက်လည်းအဝင်ဆန်းတယ်ပေါ့ဘယ်သူအမိတ်အာနာနဲ့မှတားမရနိုင်တဲ့အခဲခဲမျိုးစုံတွေသူကအလုံးတပ်ပစ်နိုင်တယ်။ဒါကြောင့်တရားအားကမှတကယ်အားအရှိပြာခက်တဲ့ကိစ္စလုပ်ပေးမှမဟုတ်ချာအားအရှိခက်ခဲတဲ့ကိစ္စကိုတကယ်လုပ်ပေးနိုင်တယ်ဆိုမှအဲ့ဒါမှသာတကယ်အားအရှိပါအခဲခဲကျုံနိုင်အခဲခဲကျုံနိုင်ကိုယ်ဖက်မှာအဲဒါရက်တီတဲ့အဲ့ဒီကောင်းမှုတရားဆောင်အားကိုမြန်နိုးလွန်းလို့ကောင်းမှုကုသိုလ်စိတ်ပါလက်ပါကြိုးစားပြုလို့အထောက်နေကြတာလေကောင်းမှုဆိုတဲ့အရေးကြုံတဲ့အားကိုရတာကိုဗျတခါတတ္တရာကတိခံဘောရံခက်ခဲပြန်တိခံနိုင်မအားအစစ်ခံနိုင်ရှိခဲ့တဲ့အရာမှာခံနိုင်ရှိအောင်သူကလုပ်ပေးလိုက်တယ်ကောင်းမှုတရားကခံနိုင်ရှိခဲ့တဲ့နေရာမှာခံနိုင်ရှိအောင်တိခံနိုင်ခဲ့တဲ့နေရာမှာတိခံနိုင်ရှိအောင်ဟောဒီတရားဆိုတဲ့အားကဆောင်ရပေးလိုက်ဒါနဆိုတဲ့ဒါနအားဒါနနဲ့တောင်းခံနိုင်ရှိအောင်လုပ်ထားပေးကြသီလနဲ့သီလနဲ့တောင်းခန္ဓာရည်ရှိအောင်လုပ်ထမ်းပေးပြသမာဓိရတဲ့သမာဓိနဲ့တောင်းခန္ဓာရည်အားရှိအောင်လုပ်ပေးတာပေးပြဝိပဿနာဆိုတာတော့မပြောနေတော့ပေါ့ဗျာတကယ်ခန္ဓာရည်ရှိအောင်လုပ်ပေးတယ်ပေးပြသီခံဖို့ရန်ခက်ခဲပြန်သီခံနိုင်မအားအရှိကိုယ်တိုင်ပြုညာကောင်းမှုများတရားအားအရှိမိမိကိုယ်တိုင်စိတ်ပါလက်ပါလုပ်ထားတဲ့ကောင်းမှုတရားကသာလူရဲ့တကယ်ပင်မအားအရှိနောက်ပဲဆုံးဆင်းရဲခက်တဲ့လုံးဝလွန်ငင်းပြီးအထိဆင်းရဲအဆိုးတွေလုံးဝလွန်ငင်းပြီးအထိ
三少辈奶奶阿龙高的阿伟阿心病了的给了大的我妹妹被干嘛干夸天秋脑松龙啊跟表多陪下阿奶有奶奶阿龙阿高的阿伟大家用这样的阿阿帮松落地比了帮不得阿我谁把了把就是这路阿头你家的呀那么呀这位妈哦喊到你背骨给个得了头熟的我没有的秘密的呀对姑娘不多被骂阿拉刚落米刚发刚水刚牛刚你拉追的呀他阿弥陀阿皮方的对应阿弥方的对应阿弥呀这都对了嘛来刚不过多被骂阿刚嘛对骂呀水刚牛刚的对应他被骂阿弥陀阿刚哪被骂阿刚落的阿弥呀他要对不多被骂阿刚落美刚八刚波刚八刚水刚牛刚你来追的呀一般呀不管呀个地铁站越来越比较嘛也是那东马你去追问呀这样子的阿姑你妈管那座有着啊来用别的中间别的所以说我们的地方呀那边的在这在初年教你表表的比你要记忆的波波拉的波呀地铁站越来越比较这样阿里亚昂有被人培养出来的口罩将把的口罩过了这样回去的口罩这样阿里娘娘要算上辈吧的来来来来的命令了哎呀太哎呀太好的不是这么咱们那公应该用的那么大大应该把我们把那东西的设施的算阿里应该用的哎呀你们把这些人的命也不是这么把啥子样我们去年不过第二种阿姆把你杀的面阿姨的贵阿姆把不贵大家阿爸阿姨那都把阿姨不是这样的应该用的谁的妈的阿姨那种阿姨应该用的阿姨你来你来我别没使用别的算上别的把他们我爱我亲要的没办法不办法留下他不办法对面我阿伯爷的父母阿拉的卡里要修得的又偏的又难的还有呢算上辈的我记得的月尊昨年教你表弟别人弟弟的包阿婆头辈但是我们乐章给他不不啊请你动下难不阿弟弟啊我是也是妈妈人的身材不弟弟恰恰蓝牛比较背吧的什么也老板把背上的包的话那我现在包的要是那东马子啊说难秘密怪阿弟啊说难秘密要是那东马也得高你过三年不咋怪人家东方的阿高年公本秘密为人家东方的阿高年的过程那要大家比那本来的对比较孤有的关阿高年阿苏国奶奶的高年阿高我本来的高年过程那孤有的关老干嘛苏里报的呢北京安德开开北京南京那对比就没说的开阿皮拉给我哦阿米拉给我哦罗浪浪哦哦我靠你罗诺过阿尼过东南昂就是过阿尼过古南昂就是阿我皮尊的阿汉尼没皮尊的喏汉是的阿姨总有妈妈东罗没皮不怪阿曼说阿妈妈这边东罗皮他是八了八罗喏不要是过是八了八过怪不要爱用的是八里八九块当然的公司是八里八十块每家不愿是八里八不块不要公司不愿意是八里八里里面的八块啊也就人家干嘛阿姑呀嘛别人安的明路的中来的看阿皮拉给吧哦阿皮拉给吧哦
လမ်းလမ်းပြီးမခေါ်နေတော့နော်အဖေတို့အမေတို့လည်းနေရာတကာဘာမှတတ်နိုင်မှာမဟုတ်ဘူးခွေအရေးကြောင့်ရင်ကိုပြုကျင်ထားတဲ့ပြုလို့ဖြစ်ကျင်ထားတဲ့တရားဆောင်အားလောက်တော့အဖေလည်းသုံးမှာမဟုတ်ဘူးပါအရေးကြောင့်လည်းကိုကိုယ်တိုင်ဖြစ်ကျင်ဒုစားထားတဲ့တရားဆောင်အားလောက်အမေလည်းသုံးမှာမဟုတ်ဘူးပါအရေးကြောင့်ရင်ကိုအားနဲ့ကိုအစိုးကိုနိုင်အောင်လုံးလုံးနဲ့အောင်ခုခံတာအောင်လုပ်တာအဲ့လိုစတဲ့ချင်းအကျိုးနဲ့အကြောင်းနဲ့ပြောပြပြီးတော့နေ့တိုင်းနေ့တိုင်းတရားဆောင်အားအားဒီရအောင်ဆောင်ရွက်ပေးကြရဲ့ဟုတ်တယ်ဒီကောင်ပါကောင်ကအဲ့လိုပဲလုပ်ရမှာပဲဆောင်အားဒီရအောင်ယူပေးကြရဲ့လူမအားယူပုံ၃မျိုးရှိတယ်လေသာသမီတွေအားပေးပုံကလည်း၃မျိုးရှိတယ်လေကိုကိုယ်တိုင်အားယူတော့လေဒီပစ္စည်းဖြင့်အားယူခြင်းနေလောကီပညာဖြင့်အာယူခြင်းသုံးတရားဖြင့်အာယူခြင်းသာသမီတွေအားပေးတော့လေဒီပစ္စည်းဖြင့်အားပေးခြင်းနေလောကီပညာဖြင့်အားပေးခြင်းသုံးတရားဖြင့်အားပေးခြင်းအားပေးပုံ၃မျိုးရှိပါတယ်အဲ့ဒီ၃မျိုးမှာပစ္စည်းနဲ့လောကီပညာနှစ်ခုကလူရဲ့ခြေထောက်နှစ်ဖက်ပါလူရဲ့ခြေထောက်ခြေထောက်ဆိုတာအခြေခံအင်အားလို့ပြောကြတာအခြေခံအင်အားတရားကတော့လူရဲ့တောင်ပန်းတကိုးလို့ဆိုလိုပါတယ်လူရဲ့အရှင်အဝါလူရဲ့ဆွမ်းအားလူရဲ့တကိုးအဆိုးမှန်သမျှအပေါ်ကလုံးမိုးပြီးတော့ပြန်ပန်းနိုင်တဲ့ကြောင့်အနိုင်ယူနိုင်တဲ့ကြောင့်တရားကိုတောင်းပန်လို့ခေါ်တယ်။ကိုဟာကိုအာယူလည်းဒီသုံးမျိုးနဲ့ပဲအာယူကြတယ်။သာသမီနဲ့အာပေးလို့လည်းဒီသုံးမျိုးနဲ့အာပေးကြတယ်။ရှင်းနှစ်ခုလည်းနေဖဲလုံလောက်ပါလေညာ။ကဲသာတို့သမီးတို့ကိုနေ့စဉ်နေ့စဉ်စပ်ဖို့တော်ဖို့ပြည်စည်းတယ်လည်းလုံလောက်အောင်ပေးမကွာ။ပညာနဲ့တောင်းသင်ပေးမယ်။သာတို့သမီးတို့ပွဲတွေပါရဂူတွေဖြစ်တည်ရည်ဒီလုပ်ပေးမယ်။ဒါဆိုသားတော်သမီးတို့ပန်းနဲ့ရောပြီပဲကွာဘယ်ရောလိမ့်မှာထုံးပြချစ်တော့နှစ်ဖက်ပဲရှိသေးတာတောင်းပန်လို့သေးတယ်နော်ပစ္စည်းဆိုတာလည်းရှိတော့ရှိရမှာပဲဒါပေမဲ့လူရဲ့ပင်မအားမဟုတ်ဘူးလူရဲ့ပန်းတိုင်မဟုတ်ဘူးပစ္စည်းဆိုတာကတရားဆိုတဲ့ပန်းတိုင်ကိုတက်ဖို့ပြလေကညံဒီကတော့မလို့ညံစင်မလို့ပြည့်စည်ကြတာလူရဲ့ပင်မအားမဟုတ်ဘူးဒုက္ခကိဋ္တတာဆိုတဲ့ဒုက္ခန္တာအစိုးနှစ်ခုကိုသူတို့ကစိတ်မခေါ်နိုင်ဘူးဗျာနောက်ဆုံးကျတော့ဒုက္ခကိဋ္တတာအောက်မှာပြည့်စည်ရအကုန်ဒုထောက်အញ្ញံခံရတာဗျာပြပြဝတ်ရှုံးပေးရတာဗျာဒုက္ခကိဋ္တတာအစိုးကိုပြည့်စည်ရမနိုင်ဘူးဗျာအခြေခံအာမြတ်တာဖြစ်တယ်ဗျာလောကပညာလည်းထို့အတူပဲလူရဲ့အခြေခံအားမြတာဖြစ်တဲ့ပန်းတိုင်မဟုတ်ဘူးဘာလို့လဲလောကီပညာဆိုတာသင်ညာဝိတ္တကိုအရင်ခံပြီးတည်ဆောက်ထားတာပါအရှင်ပြင်းလာတဲ့ကိလေသာကိုနှိမ်နင်းတဲ့အပိုင်းမပါပါဘူးသင်ညာဝိတ္တကိုအရင်ခံတည်ဆောက်ထားတာအရှင်ပြင်းလာတဲ့အဆိုးမှသမျှကိုဖန်တီးတဲ့ကိလေသာကိုနှိမ်နင်းတဲ့အပိုင်းမပါဘူး။ဒါကြောင့်လောကီပညာကလောကကိုအံမတုနိုင်ဘူး။လောကကပေးတဲ့ဒုက္ခကိုအံမတုနိုင်ဘူး။လောကကပေးတဲ့ကိလေသာအံမတုနိုင်ဘူး။လောကအောက်မှာပြပြဝေရမယ်။လောကခန္ဓာပဲလို့ရမယ်။လောကအမိန်ပေးတာပဲနာခံရ။လောကအောက်မှာပဲနေရမယ်။လောကကပေးတဲ့ဒုက္ခတွေကိုအံမတုနိုင်ဘူးဒုက္ခအောက်မှာဒုထောက်ရမယ်ခုနပြောတဲ့တေဘဝခုံချတာမျိုးဒါဒုက္ခအောက်မှာဒုထောက်တာလေအစိမ့်တောက်တာမျိုးဒုက္ခအောက်မှာဒုထောက်လိုက်တာလေအယက်တောက်တာမျိုးဒုက္ခအောက်မှာဒုထောက်လိုက်တာလေမွေးရုံတိုင်းစည်းတည်မိဝဲကြတာဒုက္ခအပူတွေအောက်မှာဒုထောက်လိုက်တာအညံ့ခံလိုက်တာဒါကြောင့်လောကီပညာကအဆိုးကိုစိတ်မခေါ်နိုင်ပါဘူးတဲ့ကိလေသာနှိမ်နင်းတဲ့အပိုင်းမပါလို့ပါတရားတောင်ပန်ကြတော့စလာကလေးကတတိဝရိယအရင်ခံပြီးတော့စတာဆိုကိလေသာနှိမ်နင်းတဲ့အပိုင်းပါတယ်
ဒါကြောင့်အဆိုးကိုနိုင်တယ်လောကအပေါ်ကပဲနေတယ်လောကအောက်ကဘယ်တော့မှတူမတောက်ဒုက္ခအပေါ်ကပဲနေတယ်ဒုက္ခအောက်ဘယ်တော့မှတူမတောက်ကိလေသာအပေါ်ကသာနေနေအောင်ကျွန်းကြတယ်ကိလေသာအောက်ဘယ်တော့မှတူမတောက်ဒါကြောင့်တရားကသူရဲ့တောင်းပန်တဲ့ငှက်များခြေထောက်နှစ်ဖက်ဆိုတာငှက်များရဲ့ခြေထောက်နှစ်ဖက်ဆိုတာနာဖို့နေဖို့သွားဖို့လာဖို့လုံရှားဖို့အခက်အတန်နဲ့သုံးတာအရေးကြုံမဲ့ကတောင်းပန်အားကိုးပါလေ။နောက်ကရန်သူကခဲနဲ့ပြင်းမဲ့တုံးနဲ့ပြင်းမဲ့ဖမ်းမဲ့စီမဲ့နောက်ကလိုက်လာရင်ခြေထောက်နှစ်ဖက်နဲ့ပြေးလို့ပဲလွတ်တော်မလဲဗျ။ကဲစားတုံးစားဖြစ်မှာပေါ့။မှန်သွားမှာပေါ့။ရန်သူလက်ထက်ရောက်ဒုက္ခရောက်မှာပေါ့။ခြေထောက်နဲ့အာယူပြီးတော့တောင်းပန်နဲ့ပြန်လိုက်တော့ခဲနဲ့ပြစ်ချမမှန်ဘူးဗျ။တုံးနဲ့ပြစ်ချမမှန်ဘူးဗျ။ဖမ်းမဲ့စီးတဲ့လိုက်တာမမီဘူးတော်သေးတာပေါ့ငါကလေးတောင်းပန်ပါလို့ပေါ့အဝေးကိုသွားမယ်ဆိုရင်ခက်ကတောင်းပန်ကိုပဲအားပြုပြီးတော့ပြန်တန်းပြီးသွားတာဗျာလူလေအဲ့လိုပဲပစ္စည်းတည်းရှိတော့ရှိရမှာပေါ့ခြေထောက်လေပစ္စည်းရှိမှာပဲအသက်ရှင်နိုင်မှာပေါ့ခွာအားတို့ဉာဏ်ပညာတို့နိုင်မှာပေါ့ချမ်းသာရေးကောင်းမှာပေါ့ခန္ဓာသုံးနိုင်မှာပေါ့လောကီပညာလည်းရှိရမှာပေါ့လောကီပညာရှိမှလည်းပစ္စည်းဥစ္စာတွေနိမန္တမရှာတတ်ပွေးတတ်မယ်ဘဝထိန်းတတ်မယ်အများအချို့ကနိမန္တမဆောင်ရွက်တတ်မယ်အဲ့လိုစသည်နဲ့လိုအပ်တယ်လို့သုံးဖို့လောကပညာလည်းတတ်ရမှာပဲသို့တော့သူတို့နှစ်ခုနဲ့မလောက်သေးပါဘူးကိုသားသမီးတွေကိုဘယ်တော့ချစ်တယ်ပြောကြွယ်အဲ့ဒီသက်ခုလောင်းနဲ့ရတားလို့ကတော့တကယ်ချစ်တာမဟုတ်သေးပါဘူးတကယ်အားမပြည့်စုံသေးပါဘူးကိုယ့်ဟာကိုယ်အားယူတဲ့ကလည်းရှင်းနှစ်ခုလောက်နဲ့ဆိုအားမစုံသေးပါဘူးတရားအားပါမှာအားစုံမယ်တရားအားပါမှာအားစုံမှာဗျဆိုရပါလို့ညာပုံတုံလုံးပုံကြီးတုံလုံးရေတို့စီတို့စတဲ့လူတုံးတဲ့ပစ္စည်းထဲတဲ့ပုံတုံလုံးပထမဘုံကတဝက်လောက်ထည့်ထားတယ်။တယောက်ကမေးတယ်ဘယ်လိုလဲဗျာဒီဘုံကသုံးဘုံတစ်ဘုံလောက်ပဲထည့်ထားပါလားပထမဘုံကသုံးဘုံတစ်ဘုံလောက်ထည့်ထားတာသုံးဘုံတစ်ဘုံလောက်ပဲထည့်ထားပါလားဘုရားဟာလာရှင်လင်းကြီးပါလားဟုတ်တယ်ဗျာထည့်စရာကလည်းမရှိတော့သုံးဘုံတစ်ဘုံလောက်ပဲထည့်လိုက်ရတော့တာဗျာဒုတိယဘုံကတဝက်လောက်ထည့်ထားတယ်ဟာဒုတိယဘုကဒုတိယဘုံကတဝက်လောက်ထည့်ထားပါလားအဘုကတဝက်ကဟာလာရှင်ရင်းကြီးပါလားဟုတ်တယ်ဗျာထည့်စရာဒါပဲရှိတော့ဒီလောက်ပဲထည့်ရတော့ဒါပေါ့ဗျာတတရဘုံကြီးတော့အပြည့်ထည့်ထားတယ်ဗျာဟာဒီမိကဘုံကအပြည့်ထည့်ထားပါလားဗျာဟုတ်တယ်ဗျာစူးစားပြီးရှာလိုက်တော့လေထည့်စရာကအပြည့်အစုံထည့်လို့ဖြစ်တော့ပြီးအောင်ပဲထည့်လိုက်တော့တာဗျာဘုံတော်တော်မှာဘုံတလုံးကသုံးဘုံတဘုံပဲထဲတယ်ဘုံတလုံးကတဝက်ထဲတယ်ဘုံတလုံးကအပြည့်ထဲတယ်ဒါမျိုးလိုပဲဟောဒီလူခန္ဓာတော့ဗုဒ္ဓသာသနာနဲ့တွေ့ရတဲ့လူခန္ဓာအပြည့်ထဲခွင့်ရှိတယ်နော်အပြည့်ထဲခွင့်ရှိတာဟောအပြည့်မထဲပဲနဲ့ဇာဝဲနေရစည်းပွားရေးလုံးနေပဲလုံးလည်းရှားလည်းလိုက်ပြီးတော့သွားနေတဲ့လူတွေအလုံးဟာကိုယ်ခန္ဓာပုံထဲမှာသုံးဘုံတဘုံပဲထည့်ထားရတယ်ထည့်ထားနိုင်တယ်အဘောကသုံးဘုံနှစ်ဘုံတော့ဟာလာရင်းလင်းကြီးတဲ့လူဆောင်အားမဆုံးတော့ဘူးလေလူဆောင်အားမဆုံးရင်အဆိုးတွေကလည်းမထင်မနဲ့လောက်တော့မှာလေအကောင်းတွေကလည်းကိုယ်စီကကျုံးပေးပြီးဖဲခွာကြတော့မှာလေဇာဝဲနေရစည်းပွားရေးလောက်နေပဲအချင်းကုန်နေတဲ့ပုဂ္ဂိုလ်အလုံးဟာကိုယ်ခန္ဓာပုံကြီးထဲမှာသုံးဘုံတဘုံလောက်သာထည့်ပြီးတော့အပေါ်ပိုင်းကဟာတာဟာလာရင်းရင်းကြီးထားတာနဲ့တူပါတယ်ဇာဝဲနေရစီပါရည်ရဲ့လောကီပညာကိစ္စရဲ့အဲ့ဒီနှစ်ခုနဲ့ပဲအချင်းကုန်နေတဲ့ပုဂ္ဂိုလ်အလုံးမှာတော့ကိုယ်ခန္ဓာပုံထဲမှာတဝက်လောက်ပဲထည့်ထားတာနဲ့တူပါတယ်အပေါ်တဝက်လောက်ကဟာလာရင်းရင်းကြီးထားတာနဲ့တူပါတယ်အာမစုံပါဘူးအာမပြီးပါဘူးအစိုးရရတော့မထင်မင်းနဲ့လုံနေအောင်မှာပါအကောင်းနေရာတော့ကိုယ်ကိုကြောပေးခြင်းညာဥမှာပါပစ္စည်းကိုလည်းရှာတယ်
လောကီပညာလက်တတ်အောင်သင်တဲ့လေ့လာတဲ့တရားဆောင်အားလည်းနေ့စဉ်မြစ်တက်အောင်လုပ်တယ်။အဲ့ဒီပုဂ္ဂိုလ်ကြတော့ကုက္ကန္တာပုံထဲမှာနေ့စဉ်အပြည့်ထည့်တယ်။နေ့စဉ်အပြည့်ထည့်နေတာနဲ့တူတရား။ဒီတော့ကုက္ကန္တာကြီးကအပြည့်ထည့်လို့ရတဲ့ခန္ဓာကြီးပါလား။မိမိတို့လူဖြစ်ကြပါလေ။ဘုဒ္ဓသာသနာယန္နာကျော်ကြီးရှိတဲ့နေရာမှာလူဖြစ်ကြတာပါလားနေ့စဉ်အပြည့်ထည့်ခွင့်ရတဲ့ခန္ဓာကြီးပါအဲ့ဒါကိုပဲတချို့ကနိုင်ငံကြီးလူတွေပြောတာပေါ့သူကအယံချမ်းသာတဲ့လူတွေအယံပိုက်ဆံပေါ်တဲ့လူတွေအယံချမ်းသာတဲ့လူတွေအမှန်တော့ကြည့်လိုက်တော့သူတို့မှာပေါ့တချို့ကလုံးမုံတမုံလောက်ပဲထည့်ထားတယ်သူတို့ပုံထဲမှာတချို့တဝက်လောက်ပဲထည့်ထားတယ်ဒီကေပုံမထဲနိုင်ဘူးလေထဲစရာရှိလည်းမရှိဘူးလေဒါကြောင့်စိတ်ဆင်းရဲလာရင်စိတ်ချိုးလိုက်တက်ဘဝခုံခုံကြတာအဲ့ဒါပေါ့ဘဝဟာလာရင်ညစ်ဖြစ်နေတာကိုမိမိတို့မှာအပြည့်ထဲနိုင်တဲ့ကြာတလထုံးစရာဇောသမီးလေးပေါ့လေသူ့မိဘတွေကကဲသမီးလေးရဲ့ခန္ဓာပုံထဲမှာပစ္စည်းလည်းထဲလို့ရတယ်ကွယ်လောကီပညာလည်းထဲလို့ရတယ်ကွယ်ဘုဗုဒ္ဓသာသနာယန္နာကျောပေါ်မှာနေရတာဆိုတော့တရားအားလည်းနေစဉ်အပြည့်ထည့်လို့ရတော့ပါထဲလို့ဖြစ်တုံထဲပါပဲအဲ့ဒါနေတဲ့စီယုံတို့လာခဲ့တာဒါမိဘများရဲ့သာသမီချီးမြှောက်ပုံအားဆုံးအောင်ချီးမြှောက်တယ်လို့ခေါ်ပါလေရကိလေသာတွေကအာယုန်နေနေပူပေါင်းပြီးတော့မျက်ကိုပဲနဲ့ပြည့်လို့နောက်ကလိုက်လိုက်ပြည့်နေတယ်လေမျက်ကိုတုံးနေပြည့်တော့နောက်ကလန်းလိုက်လိုက်ပြည့်နေကြတယ်လေမျက်ကိုဗန်းဖို့ရှိဖို့နောက်ကလက်တို့နောက်ကအစိုးရနောက်ရက်ဖို့ကိုနောက်ကလိုက်နေကြတယ်လေအဲ့ဒီအခါမှာတရားတောင်းပါသီလတောင်းပါသမာဓိတောင်းပါဝိပဿနာပုံစံပုံစံဝိပဿနာပုံစံနဲ့ဖန်တီးတဲ့တောင်းပါတရားတောင်းပါရင်ရှိတဲ့ပုဂ္ဂိုလ်တွေကြတော့အစိုးပေးကလွတ်အောင်ပြန်တန်းနိုင်တယ်ရှောင်သိနိုင်တယ်ဘုပဲလို့တော့ပဲလို့ဘယ်လိုစဉ်းကျင်စရာတွေ့တာအကျုံးလည်းမပြတ်ပါလားတည်တည်ငြိမ်ငြိမ်နဲ့ဘယ်လိုလုပ်နေတာလဲဗျအားကျွန်တော်တို့ညီမတို့မှာတောင်းပန်ပါလေနေ့စဉ်နေ့အမြအိယာသာတောင်းပန်အရင်တတ်တာတောင်းပန်အားကိုအရင်ဖြည့်တာဒီအဆုလောကဒါလောက်တော့ကျွန်တော်တို့ညီမတို့ယန္နာသုံးပါးနဲ့နေတဲ့ပုဂ္ဂိုလ်များကဘာကြောက်စရာလိုလဲအဲ့ဒါတောင်းပန်တတ်တဲ့ပုဂ္ဂိုလ်တောင်းပန်ရှိတဲ့ပုဂ္ဂိုလ်ဒါကြောင့်တရားအားကမရှိလို့ဖြစ်ကုန်မဖြစ်ကြရအဲ့ဒါကြောင့်တလတော်မျိုးသမီးလေးကိုလည်းမိဘဘိုးဘွားတွေကတရားတောင်းပန်ပြေဆောင်ဆောင်လာအောင်တက်ဆင်ပေးကြတယ်နေ့စဉ်အားပြည့်အောင်ဖြည့်ဖြည့်ပေးကြတယ်ဗျအဲ့ဒါနဲ့ရွယ်လေးရောလာတော့တန်ကြီးအိုးချုပ်တဲ့မင်းကတိတ်သာမင်းနမိတ်ဆာစိတ်ကြီးနဲ့သူကယရဏတော်မကိုမကြည်ညိုဗုဒ္ဓဘာသာဝင်တွေစိကကိုပဲရုပ်ပါရှင်တွေကိုလွန်ပြည့်ပြည့်စည်ပေါ်ရသွားတော့သူမြင်တယ်လို့လောက်တာပါလူတွေကဒိဗ္ဗမရှိပါဘူးလူထူကြတဲ့အယုံတွေကိုရှောက်ရှိခိုးတာလို့သူကတော့ဒီလောက်ပဲမြင်တာဟုတ်ရဲ့ဒါကြောင့်သူမြင်လို့လောက်တာပါအဲ့ဒါကိုခုနကမျိုးသမီးလေးရလိုက်ကောက်ကိုးွယ်ရရာရှင်မင်းကလွန်ပြစ်တာကိုသူကကောက်ပြီးကိုးွယ်ရရာအဲ့ဒါကိုကြားတော့ရှင်မင်းကစိတ်ဆိုးတာပေါ့ဗျာကေမောင်မင်းတို့အဲ့ဒီမင်းကလေးတွေသွားဖမ်းကြတာဟိဖမ်းလာခဲ့ချက်ချင်းသေးတယ်ပြေးတယ်နော်ကဲမောင်မင်းတို့ဟောဒီမင်းကလေးကျိုးနဲ့တုတ်ပြီးဆင်းနဲ့ငင်းသက်စေလာပြီနော်အစိုးကဲခုနအဖေပါတတ်နိုင်သေးလေအမေပါတတ်နိုင်သေးလေဒါပေမဲ့အဖေအမေပေးထားတဲ့အမွေရှိတယ်နော်အဖေအမေကငငယ်လေးရဆာအားပြီးပြီးအောင်ထည့်ပေးတယ်နော်အဲသမီးဘေးရန်ကြုံလာရင်အဖေကဲပါအောင်အမေကဲပါအောင်လမ်းလမ်းဩဩမခေါ်နဲ့နော်ကိုအားနဲ့ကိုခုကနာအောင်ကကွယ်နာအောင်ဖြည့်ရှင်းအောင်လုပ်တာတရားအားကိုဖြည့်တယ်ပါဟန်လေးနဲ့မလုံးနဲ့တော့အရေးသေးပြီးအောင်လေးနဲ့တော့အပကိုရဘူးဟိအရေးသေးပြီးအောင်လုံးအဲ့လိုလေကြာကြာနာနာအကျိုးနဲ့အကြောင်းနဲ့ပြောတော့သင်ပေးခဲ့တာဒီကိုမိဘတော့မတတ်နိုင်ဘူးတော်တော်မိဘပေးထားတဲ့တရားအမွေရှိတရားအဲ့တော့ယနာသုံးပါအာယုံပြုယနာသုံးပါနဲ့သစ္စာပြုမေတ္တာတွေလဲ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 ပို့ခုမှလုံးတာမဟုတ်ဘူးလေအခုမှပြောင်းကရန်သာလုံးတာမဟုတ်ဘူးသိကြတဲ့အရေးကစားသုံးရောင်လုံးလာခဲ့တာ
အာကထုံးရောင်ကြီးထဲကယူထားခဲ့တာတာယောင်ယောနာသုံးပါအာကြောင့်သစ္စာအမေတ္တာအာဒီကြောင့်ဆင်ကြီးတဲ့အနာမကရဲ့ဟောအော်ပြီးတော့ပြေးကြတယ်ဘယ်လိုမှမရဘူးလေချွန်းနေအုပ်လည်းမရဘူးလမ်းနဲ့ဆွာလည်းမရဘူးအနာကိုမကရဲဘူးလေကလည်းအော်အော်ပြေးကြတယ်ဘယ်လိုမှမတတ်နိုင်တော့ရှင်ဘုရင်တန်တော်ဦးတင်ရတာပေါ့ဘယမင်းတရားဒီမင်းကလေးရှင်ဒီမင်းရဲ့ကြောင့်ပါဗျာဟေးဟုတ်လားဟေးကဲဒါပဲတော့တကူလုံးပါကောင်ရိုးအပေါ်ကဖုတ်ပြီးမင်းချိုးစက်စီမလျှော့ဘူးတော့လာတော့ကြည့်ကြည့်ဓမ္မဆိုတာအဆိုးအောက်မှာဘယ်တော့မှဒုမထောက်ဘူးမို့လားဗျာဓမ္မဆိုတာဒုက္ခအောက်မှာဒုမထောက်ဘူးမို့လားဗျာဓမ္မဆိုတာဒုက္ခအပေါ်ကပဲနေမယ်လေဘေးရန်အပေါ်ကပဲနေမယ်လေပို့ပြီးတော့မှယန္နာသုံးပါပို့ပြီးတော့အာယုံပြုယန္နာသုံးပါသစ္စာယန္နာသုံးပါနဲ့သစ္စာပြုမေတ္တာတွေလိုက်လက်လက်လက်ပို့လုံးဝမီးမကူပါဘူးလေညာဒါလည်းအပြေလည်းမတတ်နိုင်ဘူးနော်အမေလည်းမတတ်နိုင်ဘူးနော်တောတော့အပြေအမေပြေးတဲ့အမွေအင်အားရှိတယ်နော်ပြပပြေးတဲ့အမွေပါရအဲ့လိုဆိုတော့မိဘမကူတော့လက်လျှော့ရပြန်ပြီရှင်ဘုရားတန်တော်ဦးတင်ရပြန်တယ်ဘုရင်မင်းတရားဒီမင်းကလေးမိရှုလို့လည်းမရအောင်ပါဗျာဟုတ်လားဟိမမဗျာခိုင်တာလေးငါကိုယ်တန်သတ်မကွာတွန်းတူပါမလျှော့ဘူးနော်ကြည်တန်အဆိုးအဆိုးလူဘုစိန်ခေါ်တာဓမ္မဘုစိန်ခေါ်တာဓမ္မဆိုတာအဆိုးရှိတော့လောက်တာမလားနောက်ဆုံးတော့ဘယ်လိုမှမတတ်နိုင်ပါဘူးတဲ့ဗျာရှင်ဘုရင်လက်ဆော့ရပါတယ်လက်ဆော့ရုံနဲ့မဟုတ်ပါဘူးရှင်ဘုရင်ကိုယ်တိုင်မိစ္ဆာဒိဋ္ဌိကိုစွန့်ပြီးတော့သမ္မာဒိဋ္ဌိအဖြစ်ပြောင်းပေးပါတယ်ဗျာဟောကောင်းလိုက်တဲ့အာနောကိုယ်ဣဇ္ဇတအခဲအခဲလို့ပြည်လဲတော့အောင်ဖြည့်ရှင်းနိုင်သေးဗျာဟောမှာရှင်ဘုရင်အယူလဲနေတဲ့မိစ္ဆာဒိဋ္ဌိကိုလည်းသမ္မာဒိဋ္ဌိပြောင်းပေးနိုင်ပါသေးတယ်ဗျာစဉ်းစားကြည့်ပါလားသူကမင်းကလေးနော်အားနွယ်တဲ့မင်းကလေးနော်ရုပ်ပိုင်းဆိုင်ရာကြည့်ရင်ပါအားမရှိတာမဟုတ်ဘူးနော်ဟောမှာကအားကောင်းမှန်းသာကောင်းတာယောက်ျားတင်နော်ဒါပေမဲ့အတွင်းဣဇ္ဇတအားရှင်ရှင်ကြီးတော့မင်းကလေးရဲ့နှလုံးအိမ်ကမင်းငယ်လေးရဲ့စသိတတ်တဲ့အရေးကစခန္ဓာပုံးထဲမှာအပြည့်အပြည့်နေတိုင်းထည့်ခဲ့တာမဟုတ်လားဗျအားရရဲ့ဒီထည့်ခဲ့တော့ဟောအကုန်အရှုံးပေးကြရတယ်ဗျအဲကြောင့်အားတဲ့ဗျဒါကြောင့်ခက်တဲ့ကိစ္စလုပ်ပေးမှမဟုတ်ချာအားအစစ်သီခံဖို့ရန်ခက်ခဲပြန်သီခံနိုင်မှအားအစစ်ကိုယ်တိုင်ပြုညာကောင်းမှုများတရားအားအစစ်ဒါလေးလိုက်ဆိုကြမယ်အစိုးကိုနိုင်အကောင်းပိုင်ဖို့ကြံ့ကြိုင်ထူးခြားတတိတာတရားအစစ်ပေးနိုင်ကြရာပေးမတာမှန်စွာအစစ်ခက်တဲ့ကိစ္စလုပ်ပေးမှမောချာအစစ်ဒီခံဖို့ရန်ခက်ခဲပြန်ဒီကံနိုင်မအားအစေကိုယ်တိုင်ပြုညာကောင်းမှုများတရားအားအစေအဆိုးကိုနိုင်အကောင်းပိုင်ဖို့ကြံ့ခိုင်ထူးခြားတတိတာတရားအားအစေပေးနိုင်ကြရာပေမတ္တာပန်စွာအာအစေခက်တဲ့ကိစ္စလုပ်ပေးမှမောချာအာအစေသီခံဖို့ရန်ခက်ခဲပြန်သီခံနိုင်မှအာအစေကိုယ်တိုင်ပြုညာကောင်းမှုများသာအပ်ပြည့်တဲ့အာအစေခိုးတိုင်းပြုညာကောင်းမှုများတရားအာအစေ
ဒါရောက်ခံနိုင်ရှိတယ်ပြီးတော့ဖြည့်ရှင်းနိုင်တယ်ဤခံနိုင်တယ်ခံနိုင်ရှိတယ်အဆိုးကိုနိုင်ပုံက၃မျိုးရှိတယ်ကြည့်တရားကောင်းအားကြောင့်တချို့အဆိုးကအကောင်းအဖြစ်ပြောင်းပေးရတယ်ကြည့်ဒါကတစ်မျိုးပေါ့ဗျာတချို့အဆိုးကြတော့အကောင်းဆုံးလောဘပျောက်သွားတယ်ညာဒါကနိုင်ပုံတစ်မျိုးပေါ့ညာတချို့အဆိုးကြတော့အကောင်းပြောင်းလို့လည်းမရဘူးပျောက်သွားအောင်ဖယ်ရှားလို့လည်းမရဘူးအဲ့ဒါကြတော့ခံနိုင်ရရှိအောင်ရှားကနေပြီးတော့တရားအားကခြားပေးလိုက်တယ်ဒါကြောင့်အဆိုးနဲ့တွေးကုန်မတွေးလိုက်တော့ဘူးညာခံနိုင်ရရှိတယ်အထူးအချင်းတော့အသောကတဲ့နိုင်တဲ့ကိလေသာအသောကတဲ့နိုင်တဲ့မတရားဖို့တရားအတိဥဒေယံပေါ့ဒုက္ခအသောကတဲ့အလုံးကုန်ဆုံးပြီးတော့အကောင်းဆုံးနိဗ္ဗာန်အတိဥဒေရရပေါ့ဗျာဒါကြောင့်မိမိတို့ခန္ဓာပုံတန်းမှာနေ့စဉ်နေ့စဉ်အပြီးထဲလို့ရတာဖြစ်တဲ့ကြောင့်အပြီးလည်းထဲကြရုံပေါ့ဗျာဒီလိုသာသနာကလည်းဘုရားတသိန်းတခါမကြုံဘူးနော်ကဘာတသိန်းကြလို့တခါကြုံဖို့ကလည်းမလွယ်လာဘူးနော်ဗုဒ္ဓသာသနာလောကမှာပေါ်ပြန်တော့လည်းလူတသိန်းမှတယောက်လက်ခံယုံကြည်နိုင်ဖို့ကမလွယ်ဘူးနော်ပင်မအားကလူသေးတာဗျသာသနာရှိတယ်လည်းလက်ခံနိုင်တာမဟုတ်ဘူးဗုဒ္ဓသာသနာလောကမှာပေါ်တော့လာပြန်တော့လူတသိန်းမှတယောက်လက်ခံနိုင်ဖို့မလွယ်ဘူးဒါကြောင့်မိမိတို့မှာတော့ပြင်ကြုံတွင်ရနေကြတာလက္ခဏာနဲ့ရည်ချင်းလဲရှိနေကြတာဆိုတော့ဤစဉ်ခန္ဓာပုံထက်မှာအာတိထဲရမယ်နေတိုင်းနဲ့ထဲမှာဖြစ်မှာပါဘလို့လေကိုယ်ခန္ဓာကနေစားအလုတ်သမန်းတော်နေစားနဲ့မှားထားတဲ့အလုတ်သမန်းတော်ကိုယ်ခန္ဓာကလက္ခဏာမဟုတ်ဘူးတော့နေစားတော်ခန္ဓာကြီးပြောကြည့်ပါလားခန္ဓာရဲ့မိဒလတခါပဲစားပါကွာဒလတခါပဲဖြေးပါတော့မယ်အခုမှကြလဲသက်တာအလုံးလုံးဆံလဲပူရကုသိုလ်ပြုဆံလဲပူရပေါ့တော်တော်ပါပြန်ပြောမလဲကျွန်တော်ကလက်သာစားမဟုတ်ဘူးခင်ဗျာနေစားတနည်းနှခါစားနဲ့ချုပ်ကိုငားထားတာနော်ဟောနှခါစားနဲ့ငားထားတယ်နော်နေစားဟောဒီခန္ဓာကြီးကလက်သာစားမဟုတ်ဘူးတနည်းဝနှခါစားနဲ့ငားထားတာလေဟဲ့အဲ့လိုစီရင်မင်းပေါ့နှခါစားနဲ့တောင်းဘဝအနှစ်ကောင်းပြီဆိုတဲ့အားအစစ်တွေငါနေ့စဉ်နေ့စဉ်နေ့တွေကောင်းအောင်ထုတ်မှဖြစ်မယ်ထုတ်ပါခင်ဗျာခင်ဗျားကညာနေတာထုတ်ရင်သူ့အကုန်ပေးပါမယ်ခင်ဗျာဩပေးပါတယ်နော်ဒါကြောင့်ဒါဆိုမိမိတို့ကလေမပန်းနဲ့ကျွမ်းကျင်ဖို့လိုမှာပေါ့ဗျာဒါကြောင့်တရားအားအစစ်မရဘဲနဲ့တော့ဘယ်လူမှပန်းတယ်မရောက်ကြပါဘူးညာအားလည်းမစုံကြပါဘူးညာဒါကြောင့်မလို့ခုအားအစုံရကြပြီဆိုတော့ဆင်းရဲခတ်သင်းလွန်ဉာဏ်ရနိဗ္ဗာန်တိဥတည်ကြမယ်ဗျာဒါကြောင့်ကတ္တပုံညာတံပြုအပ်ပြီးသောကမ္မရှိတိဖြစ်ကုန်ကတ္တပုံညာတံလူ၏စွာမြတ်တရားကိုကမ္မတော်အောင်စွာအဆောင်မှာကောင်းစွာပွားတို့လို့တကောကိုပန္နိတဘုရားအစရှိဘုံတော်ပညာရှိသူတော်ကောင်းတို့သည်ပါဇံတံဒီမေတ္တနှလုံးအလားဆုံးဖြင့်ရှင်ပြောင်းစီတာကောင်းစွာမတွေ့ချီးမွမ်းတော်မူကြလေကုန်တည်းတဏ္ဍီဆိုတော်ရပေါ်ရဘုန်းကြီးဟိုကြီးတရားဟောတဲ့ကယံခအဟံအဟံတရားပါတယ်သူကလည်းပါတာပါပဲသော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 ကပြောတယ်လို့ပေါ့ဘုန်းကြီးဩကြီးအပေါင်းလက္ခဏာအဟံညီမြချင်းဝိပဿနာတရားစလားအပပြီးတာပဲဗျခန္ဓာတို့အကြောင်းညဆိုတော့အကြောင်းပေါက်ပြန်ပေါက်ပြန်မှာပေါ့ဗျာဘုရားဉာဏ်နဲ့လက်ခံပြီးတာပဲဗျာဤတော့လည်းအာတရားကိုကျမ်းသာကြရတဲ့ဓမ္မတော်နာမင်္ဂလာနဲ့ကောင်းမွန်ဆုံးအမြတ်တရားတွေကြောင့်ပြေးရာဖူကတဲလိုညင်းကြရဲ့ကောင်းကျိုးချမ်းသာများကြီးပေါ်တိုးတက်ပြည့်စုံကြပြည်လင်းချမ်းမြမ္မာချမ်းသာတာပြောလို့ရှင်ပြန်အကုဇရာဘဝအနှစ်အာအစစ်များကိုတနေ့တည်းရာရည်တူပါလာအောင်သူကြဖော်ထုတ်ရရင်နိုင်ကြလေရဲ့အပူပေါ်လာတဲ့လူလောကကြီးထဲမှာတရားစွန်အပြင်တဘောအလုံးဒီငြိမ်ရဲ့ကျဲ့အေးချမ်းစွာနေခံကြပြီးဆင်းရဲခတ်တဲ့လူငယ်ရာအတ္တကတ္တတ္တနိဗ္ဗာန်မြတ်ကိုလွယ်ကူသောအခြင်းအလျင်တော်အသိဉာဏ်ဖြင့်
အရဟတဖို့ဘောမြတ်မောပြုလေရလွယ်နိုင်ကြပါစေကုန်တည်း